ဒီနေ့မမြင်တဲ့အရက်ဆိုတာကြတော့ဘာလဲဘုန်းကြီးတို့နေနေတဲ့နေရာကတေမင်းမြင်နေတဲ့နေရာလားဘာကြောင့်တေမင်းမြင်တဲ့နေရာလို့ခေါ်တယ်ဆိုခန္ဓာရှိနေတဲ့လောကကြီးတစ်ခုလုံးဟာတေမင်းနဲ့ရင်ဆိုင်တိုးနေတဲ့နေရာတည်းကြီးပဲမှန်ပါပါခန္ဓာရှိလျက်တေမင်းကိုရှောင်ကွင်းလို့မရခန္ဓာမရတော့ဘူးဆိုလို့ရှိရင်တော့တေမင်းရဲ့စကွင်းကလွတ်ကင်းပြီလို့ပြောလို့ပြောခန္ဓာဆိုတာခန္ဓာတစ်ပါးရှိလည်းမလွတ်ဘူး၄ပါးရှိလည်းမလွတ်ဘူး၅ပါးဆိုတာတော့မပြောနဲ့เนาะမှန်ပါပါဗျာခန္ဓာတစ်ပါးရှိတဲ့တတ္တဝါတွေတင်မင်းရဲ့မြင်ကွင်းကမလွတ်ဘူးခန္ဓာ၄ပါးရှိတဲ့တတ္တဝါတွေလည်းမလွတ်ဘူးခန္ဓာ၅ပါးလုံးရှိတဲ့တတ္တဝါတွေလည်းမလွတ်ဘူးခန္ဓာရှုထောင့်ကပြောရင်အာရဏဓာတ်ရှုထောင့်ကရှိအလုံးချုံကုန်ပြောရင်တော့ယုံနဲ့နံနှစ်ခုယုံရှိတဲ့တတ္တဝါကြီးလည်းမလွတ်နိုင်ဘူးနံကြီးရှိတဲ့တတ္တဝါလည်းမလွတ်နိုင်ဘူးယုံနံနှစ်ခုပေါင်းဆက်ထားတဲ့တတ္တဝါလည်းတေမင်းမမြင်ရအရက်ကိုမရောက်နိုင်နေဘူးတဲ့မှန်ပါပါဗျာအဲ့တော့လောကကြီးမှာကာမဘုံပဲဖြစ်ဖြစ်31ဘုံတွေကကာမဘုံပဲဖြစ်ဖြစ်ရူပဘုံပဲဖြစ်ဖြစ်အရူပဘုံပဲဖြစ်ဖြစ်31ဘုံလုံးဟာတိမင်းကလွတ်ကင်းတဲ့ပုံဆိုတာမရှိနိုင်ဘူး။မှန်ပါဗျာ။တိမင်းကလွတ်ကင်းတဲ့ပုံမရှိနိုင်တဲ့အတွက်ကြောင့်ရသော်ဗျာဒေသနာတစ်ခုမှာဟောထားတာရှိတယ်နော်။နာအန္တလိတ်ခေ။ကောင်းကင်မှာနေလဲတိမင်းရဲ့ဆက်ကွင်းကမလွတ်ဘူးလေတေးမှာပဲ။မှန်ပါဗျာ။နာသမုဒ္ဒမစ္စေ။ပင်လဲအလေကောင်ရောက်နေလဲတိမင်းလည်းကမလွတ်ဘူးလေ။နာပပတနာဝိဝရံပဝိတ္တတောင်ကောင်းနဲ့အောင်းနေလည်းပဲမလွတ်ဘူးတဲ့31ဘုံတေပူမကကာမရူပအရူပလို့ဆိုရဒီဘုံနေမှာနာဝိသတိသောဇဂတိပတိသောတေမင်းလွတ်တဲ့ဘုံဌာနအရိဒါဆိုတာရှိကိုမရှိဘူးဒီလိုပြောတာအဲ့တော့ကိုယ်ဘယ်နေရာရောက်နေတယ်ဆိုတာကိုကိုယ့်ကိုယ်စမ်းစစ်ဖို့ပေါ့ဗျတို့ရောက်နေတဲ့နေရာတိမ်မင်းလုတ်ကင်းတဲ့နေရာဟုတ်ကဲ့လားလို့ဆိုမလွတ်တဲ့နေရာမလွတ်တဲ့နေရာရောက်ယထထိတံနတ်ပတဟေယမစ်စုတေချင်းတရားကတော့မဟုတ်တိမ်မင်းကမနှိပ်စက်နိုင်အောင်ရောက်နိုင်တဲ့နေရာဒီလောကကြီးထဲမှာမရှိဘူးတဲ့ဒီလိုပြောတာနော်မှန်ပါပါဗျာအဲ့တော့တိမ်မင်းရဲ့နေရာလည်းဘယ်တော့မှချေတာဒါဖြင့်တေမင်းလုတ်ကင်းနဲ့နေမြေရောရှိရလားလို့ဆိုရှိတယ်လွယ်လွယ်နဲ့တော့မရောက်နိုင်ဘူးတဲ့အဲ့ဒီနေမြေမစ္စုဒေယံသူဒုတ်တရအဲ့ဒီကိုရောက်ဖို့အလုတ်သွားဖို့အမတမခက်ခဲတယ်သူဒုတ်တရဖြတ်ကျော်ဝင်ရောက်ဖို့အမတမခက်ရင်းနေမစ္စုဒေယတေမင်းရဲ့လွန်မို့အုပ်ချုပ်တဲ့နေရာကြီးဆိုတာပါတော့31ပုံပဲခန္ဓာရှိတဲ့ပုံนี่အလုံးဟာတင်မင်းအလုတ်ကင်းတာတူမှမရှိရသော်ဗျာကိုယ်တိုင်ပဲ31ပုံထဲမှာပါဝင်နေတာဖြစ်တော့じゃတင်မင်းမလုတ်ကင်းဘူးရှင်သာရိပုတ္တရာရှင်မောက္ကလာ31ပုံထဲမှာရှိနေတဲ့အချိန်တင်မင်းရဲ့လက်တွင်းကမလုတ်ကင်းဘူးတဲ့ဒါတွေကဆင်ញင်စဉ်းစားကြည့်လို့ရတဲ့ကိစ္စဖြစ်ပေါ့နော်ဒါတော့31ဘုံထဲမှာဆိုရင်တိမင်းရဲ့နှိပ်စက်မှုကလုတ်ကင်းတဲ့ဘုံဆိုတာမရှိဘူးလို့ဒီလိုဒေသနာတော်ရလည်းမှတ်ကြရတယ်တကယ်လည်းလက်တွေ့အဖြစ်လည်းပဲလုတ်ကင်းနိုင်ရှိလုတ်ကင်းနိုင်တဲ့ဒီဖြတ်ကျော်ဖို့ကျော်လွန်ဖို့သူ့ကိုပစ္စုဒေယလို့ဆိုတဲ့ကာမဘုံ၊ရူပဘုံ၊အရူပဘုံတေဘူးမကဘုံ၃ပါးတော်မော31ဘုံခန္ဓာတွေနဲ့ဖွဲ့စည်းထားတဲ့ဒီဘုံကြီးကိုကျော်သွားဖို့ဆိုတာဓာကြီးကိုလွတ်မြောက်အောင်ကျော်ထွက်ဖို့ဆိုတာအမတ္တမခဲနေမစ္စုဒေယံသူထုတ်တရာခဲရင်းနဲ့လို့ပြောတာမရောက်နိုင်ဘူးလို့ပြောတာမဟုတ်ဘူးမှန်ပါဗျာခဲရင်းနဲ့ဖြတ်ကျော်ဖို့ခဲရင်းနဲ့ဆိုတော့ဒါဖြင့်ဖြတ်ကျော်တဲ့နေစနစ်တွေရောမရှိဘူးလားဆိုရှိတယ်တိမ်မင်းမမြင်ရကိုသွားမယ်ဆိုရင်ဘယ်လိုသွားမလဲ။ယသဗျာကိုယ်တိုင်ကတိမ်မင်းမမြင်ရဘုံဌာနတွေကိုလည်းတိမ်မင်းမမြင်ရနေရာတွေကိုလည်းပဲညွှန်ကြားပြတာ
ဒါလိုသွားရမယ်ဆိုတာကိုလည်းညွှန်ကြားပြသထားတာပဲအဲ့ဒီလမ်းကြောင်းကပဲသွားရတခြားလမ်းကြောင်းမရှိဘူးပေါ့နော်အဲ့တော့တင်မင်းတင်မင်းနဲ့ပြောနေကြတာဘသူကတင်မင်းလဲဆိုတဲ့အခါကျရသဗျာရဲ့ဒေသနာတော်တစ်ခုကြည့်တန်ယုတ်ပါဠိတော်မှာခဏဝကတန်ယုတ်ပါဠိယောဘိခွေရူပတ္တဥပ္ပါရောဒုက္ခတိတောဥပ္ပါရောရောဂဏံထိတိသရမရဏတပတုပါဟောခန္ဓာရလာတာတေမင်းရလာတာပဲမှန်ပါပါဗျာအဲ့တော့တေမင်းเนี่ยဒီလိုတင်စားပြီးတော့သုံးတဲ့အခါမှာလူတွေကတေမင်းကအပြင်ကလာတာလို့ဒီလိုအောင်းမိတ်ကိုရထားတဲ့ခန္ဓာကြီးကတေမင်းကြီးမှန်ပါပါဗျာကိုရထားတဲ့ရုပ်ကိုရထားတဲ့ဝေဒနာကိုရထားတဲ့ပညာကိုရထားတဲ့သင်္ခါရကိုရထားတဲ့ဝိညာဏယောဝိရဏတင်ညာသင်္ခါရလို့ဆိုရဲဒီခန္ဓာ၅ပါးကိုကတေမင်းကြီးပဲဒါကြောင့်မို့ခန္ဓာ၅ပါးရလာခြင်းဒီပင်လင်စရာမရဏတပါတုပါဝတဲ့ကိုရဲ့ဖွားဘက်တော်ကြီးပဲလေမှန်ပါပါတေမင်းကကိုတေမင်းနဲ့ကိုပဲဟုတ်လားမှန်ပါပါတချို့ကပြောကြသေးတယ်အသက်မမေးနဲ့တဲ့တေမင်းကြားတော်မဆုံးဘူးပြောသူကတေမင်းဖြစ်တခါတော့လေကြတော့ကလေးတွေပြောမင်းတို့တေမင်းမြင်ဘူးလားတေမင်းတေမင်းနဲ့ကြောက်စရာကောင်းတယ်ပြောမြင်ဘူးလားမမြင်ဘူးတဲ့အေးတေမင်းမြင်ဘူးချင်းမှန်လေးတထောင်ကြည့်လိုက်တေမင်းကတချို့တေမင်းကတဏ္ဍာလေးတွေလိမ့်ထားနော်မိကတ်တွေနဲ့အလှပြင်ထားတာလည်းရှိတယ်အတေမင်းဆိုတာတခြားမှာဟုတ်မှာမဟုတ်ပဲခန္ဓာ၅ပါးဟာတေမင်းပဲဒါကြောင့်မြတ်စွာဘုရားသုတ်တန်တစ်ခုမှဟောထားတယ်ဝဋ္ဌကံရူပံဝဋ္ဌကာဝေဒနာဝဋ္ဌကာတေညာဟောဝဋ္ဌကာသင်္ခါရဝဋ္ဌကံဝိညာဏလို့သူကသက်လက်သက်တယ်တည်လက်တည်တတ်တယ်သူကိုယ်တိုင်ကလည်းတည်တတ်တယ်သူများကိုလည်းသက်သွားတတ်တယ်ဒါကြောင့်မို့လို့ခန္ဓာငါးပါးကိုသူတ္တမလို့ပြောတာမှန်ပါပါအဲ့တော့တေမင်းဆိုတာလဲသူပဲသူတ္တမဆိုတာလဲသူပဲတေမင်းကတတ်တယ်ဆိုတာသူ့ကိုယ်သူလည်းတတ်တယ်သူများကိုလည်းဆွဲခွာပါတယ်ဆိုပါစို့ယုံ28ပါအဲ့ဒီထဲမှာယုတ်စိနိဗ္ဗာန်ယုတ်28မျိုးရှိတဲ့ထဲဓာတ်ကြီးလေးပါကိုအမိပြုပြီးတော့အားလုံးဟာရှိနေကြမှန်ပါဗျာအဲ့ဒီတည်းမှာပထဝီဓာတ်ကပြတ်သွားပြီဆိုလို့ရှင်ပထဝီဓာတ်ပေသွားပြီဆိုလို့ရှင်အာဘောတိဇောဝါယောဇန်နေယုတ်တွေခေါ်ပြီးတော့သွားတာသူကမှန်ပါပါသူတယောက်တည်းမသွားဘူးမှန်ပါပါနန်းနေပါခေါ်သွားတာအကောင်ဉာဏ်သွားတယ်လို့ဒီလိုပြောတာနော်မှန်ပါပါဒါကြောင့်မို့လို့တတ္တသူကဘယ်သူလဲဆိုတော့ခန္ဓာ၅ပါးပဲဘယ်သူကတတ်ထားလဲဆိုခန္ဓာ၅ပါးတတ်သွားတာပဲတေမင်းကဘယ်သူလဲလို့မေးရင်ခန္ဓာ၅ပါးပဲပေါ့ဒါမို့ယောဘိကွေရူပတ္တဥပ္ပါရောဒုက္ခတိတောဥပ္ပါရောတို့တွေဘဝမှာယုတ်တရားရလာတာဘာရလာဘာဖြစ်လာတာတော့ဆိုဒုက္ခကြီးဖြစ်လာတာရောဂဏံထိထိခန္ဓာကိုယ်ထဲမှာယောဂရလူတွေကတော့ပြောကြတယ်လေမတိရှာကြတော့ဘာရောအမှမရှိဘူးဘာရောမှရှိဘူးကျမ်းမာတယ်ကျမ်းမာတယ်မေးလိုက်လို့ရှင်မကျမ်းမာတယ်ရောကမရှိဘူးကြီးပဲပြောတာပဲမေးကြည့်ပါပြောကြရတာပေါ့နော်ထောင်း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 နဲ့လုံနိုင်နေသမျှတော့ရောကမရှိဘူးပဲပြောတာမရှိဘူးတော့မဟုတ်ရှိနေတာရောကဆိုတာဘုသူခေါ်တာတော့ဆိုခန္ဓာ၅ပါးခေါ်တာပဲဒါဖို့ယောဂန္တထိတိမွေးလာကလေးကယောဂရလာတာအဲ့ဒါကိုယောဂလို့မသိဘူးလေမှန်ပါပါဗျာယောဂလို့မသိဘူးဒီတဆိုးလာမှယောဂလို့ထင်တာကိုတကယ်လို့မြတ်စွာဘုရားဟောထားတာလေရောဂဏံထိတိရုပ်ရလာတာဟာရှင်းရှင်းပြောမယ်ဆိုရင်မျက်လုံးရလာတာမျက်လုံးဖြစ်ပေါ်လာတာဟာဒုက္ခဖြစ်ပေါ်လာတာနားဖြစ်ပေါ်လာတာဟာဒုက္ခဖြစ်ပေါ်လာနှာခေါင်းလျာကိုဖြစ်ပေါ်လာတာဒုက္ခဖြစ်ပေါ်လာယောဂရလာတာ။ဥခြင်းနဲ့တည်ခြင်းပေါ်လာတာပဲ။ဒီလိုဆိုလိုတာနော်။